มาดูราลาน้าจาราลาง่ะคันเซนสุเรตงนงหามีมารีจามาได้ยี่แบบไม่ทราบบุบูเซนเนี่ยได้เวมารอที่จ้าไปแม่มีมาลูมูปะเวนจิมาคันเซนหาได้มาจุนเจียวพับพี่เราเลยสุรอดีคอนเซปต์กูที่มาตงมาพิจารณาบ้าคันเซนสุราคุณพิจารณาแต่บอกจะมูบ้าไปชาบิเมดีมากับมิชินูอัปรูเบลโรโลแทกกาอากูซีเซนเนคุณพิจารณากูซาพิวเรสกะลงด้วยไปตงมีอะไรคันเซนการออากานีแทกถ้ามาหมดจะจูเย่ดูเส้นแดนจูดูเชนเชนแต่บอกจูจีพิวมุไดเลียวคุณพิวมุได้ไปปูเตียบาร์เลยคอนเซนต์เนี่ยดีกว่าอันนี้ตาระฮะ the rights to say no บ้าไปซาเจ้าซาเรนเนี่ยเลทเทอร์ชาร์เองก็มาไปเลยมียาเช่นเช่นนั้นมามีอุตมีเอคอนเซนต์มาบ้าไปมีอุตาการเสียสัญญาไม่ได้มุ่งยากไปพี่รอดีมามีจากน่าหาตาเลือบีพี่อันนี้จ้าเลยเมื่อกี้เรียกยกช่อเรียกที่ตาที่กบ้ายี่กบ้าพี่อันนี้ sexual harassment มันยากปุยกสูสูงมวยตะกางที่กบ้ายี่กบ้าพี่อันนี้ sexualharassment ยาวดิสุดที่ double standard เซนเนลุจะจึงวิบันจาราจุยเย่นาวกาพีฮะ consent กูน้ำเลยจ้าจินจ้ามาเบ้จะจะจออีรามาเมื่อกี้เดียวเย่ chat box เทกูยินยันปงนิปุเม่ sex talk ที่พี่เม่สมรสเดสการีพี่เม่ลุจูซาลาจาตุรีมีอาพยาศิตลุที่พิจารณาริกาเนสินยศจงจุยนิยารารีพิบาร์เอดีใจในมาที่พามิงลีฮะตัวมาใจเนตแต่ตัวส่วนเราดูและแข่งไปกวนชิดลูตัวมามันเนตแต่พอมาจ้าตัวส่วนยิ้มไปไปกวนนูรูปย่อไปกวนชิบาร์เลยคอนเซนต์ตบอกว่าน้ำเลยเป็นเนี่ยแต่ช้าอยากจ่ายแต่เงินจริงไม่กล้ามีอะไรไปได้ซอสีทำยูปูไลต์ด่ากันลูกชิดเดสูเรตลุยไอเดียเนี่ยตัวยินเนาะสกรีนช็อตเรียบวานเนี่ยน่ากล้าบุยามีบาร์เลยเมื่อกี้สานิเปิดเตะคอนเซนต์ฮะแต่ไม่ยิ่งจ้าจินจ้าไม่มียาจินจ้าสวยมิวจ้ายาชินเนลเอาเงินตาจ้าเสียเนี่ยจะเปิดจ้าพงจินเนี่ยจะกามาจ้าก็ล้มมาแต่เว้นบีอารมณ์จุเรจูซามุ attempt against consent ชนิดเกี่ยงไปรู้ที่นี่มามสู้ sexual harassment sexual assault ยาวไปเลยเวซีมาเป็นไลน์นายดามิวเบสกาโบมาหน้ากาไลท์เท่าดามิวและมาเพื่อตัวเองมันจะจะสั้นนะแคทคอลลิงลูกดามิวก็สั่งแต่มีซาเชนด้วยในตัวจูบีเพื่อดามิวที่ป้าพาร์เลยทีรอคู่เชนจีจอมยมยาโอเคเดี๋ยวลูกเทนิตีเดกาลาดากาลาแต่มีกาชาริฮะจะเอาบริชูดาวยาจีเอ็มโอเคเนบูสุราตีทามีจาบูลูบาร์เลยอยากจะเลี้ยงอันนี้เนี่ยญาติอาหมูมันชิดลูบาเบ้ที่ลูกสุดสรามไล่เย่อจังบูรามีเย่อแต่ที่อาทิตย์พิเศษครึ่งช่วงเนี่ยเราเห็นพลูล้มเลยซาเต็ปเซนจุยกางจุยไหนมาเลยพี่ใหญ่เนาะกูประกาศที่ท่าจ้าบูบาเบ้เซ็กส์กูยินชาเมสาคอนเซนกูยินชาจ้าบูบาเบ้อยากจะเลี้ยงประกาศจูหลงขยันอะไรด้วยเลยจูจูบาเบ้กูเห็นตัวเรามาบาเบ้จูหลงอะไรมีว่ากูว่าอยากจะเลี้ยงมุ่งยิ่งแข็งจริงยังไม่พี่ลูบีเม่ยังไม่แข็งจริงแต่ยาอุบลียาตัวละก็เปลี่ยนบีร์ฟีดแบ็กลงลุยยาบาร์เลยแต่ยาอยู่มาส่วนเลยรีบกาสาที่แข็งประกาศชนิดที่กาชาระที่คอนเซนต์มาเลยจับบุราพี่ยายยังไม่ได้ยาจริงแข็งอะไรอินโฟมาเลยแต่ยาแข็งชนิดก็แต่มีชีพยาลิทับปีเกียที่ลาลุมีคนทุกใจมาฮู้อู้อายมีนี่ลุแต่มีชีพยาทับปีเกียบาดีเดสุเรพีเนจูหลงดูฮะรีบการีกวนลงจุดลดตัวเก็บผู้บาดเจ็บทีเราอุบัติเหตุ sexual assault กูกล่าวเกี่ยวกับท่าเรือสุดอนยาเลยบ่ฮู้มันแม่ลีเซ่ใจแจ้งแข็งยาบุยามาเลยยังอีดอนเวกูมันเอวสุราตีเสือบ้าเฮียยาบีเรลุจะอุเนจะอุจามาจะเกเรลงมาพิจารณาทงแดนเซนารีเนี่ยตาสีท่าเรือสายจีคอนเซนบ่ที่แข็งเนคอนเซปต์กะปูบีเลตุยจ้าสีบาลีเมคอนเซนต์มาป่ายเล็บพยานเนี่ยรีดันในเราที่ลมยาตโลคอนเซนต์ป่ายเฟฟตี้เชดส์ออฟกรีเดกาลูจูเบตโจโจจับบนเนเบย์ใหญ่ๆอุสุไลเบย์เปียวๆเล่เล่เบย์โลโล
ทงแดนเซนลาอยู่ซาเรนักมาใกล้หนีบุสุยนามยาพยาชุกทุยนาเรลูเย่เซ็กซ์เรฟเฟนเดซีรีเย่ลูซันดาโกพิซีนายจาบูจวะบลูดซายามิโกเวปงพอดีพิซีซินบีชอมุยเนมาเวพิบายทับลูเลสุโรอาลงฮะแต่เปียบิดอโกบายซงพิชเนลูจีดุพิซีจาบีมุลูบะไอเดชะยีจีบาเรคอนเซนบลาปาปาแต่มาปีเดียลูเลียโกพิมุมยาบาเรกูเซซันบูจูซาเมตุอาแต่เปียบีพิซีบูลูกูลูอับบาเรပြာခန်းဆန်ညာဘူလိမ့်လေလှည့်ပြလို့မရပါဘူးဥပမာကိုကလူပြိုပါဆိုတာမျိုးအတိယူမှာပါဆိုတာမျိုးပြီးတော့သွေးဆောင်မဲ့လုံပေးလို့မရပါဘူးဥပမာရာဓုတိုးပေးမယ်တိုက်ခန်းဝယ်ပေးမယ်ဆိုတာမျိုးပြီးတော့ချိန်ချောက်လို့မရပါဘူးโอเคဟုတ်ပြီဒီပုံစံနဲ့သွားဖို့အတွက်ဆိုရင်ဘာတွေလိုအပ်မလဲအရင်ဆုံးလိုအပ်တာ sex education ဖြစ်ပါတယ်ဒါကရှင်းပါတယ်နောက်တစ်ခုလိုအပ်တာကတော့မိဘရဲ့အပိုင်းပါမြမလူနေမှုအတိုင်းဝိုင်းဟာသားသမီးရဲ့အခွင့်အရေး privacy နဲ့ကိုယ်ပိုင်ဆုံးဖြတ်ချက်မှန်သမျှကိုမိဘကယူသိမ်းထားလေးရှိပါတယ်နီးမှန်လမ်းမှန်နဲ့အသက်အရွယ်လိုက်ဖြည်းဖြည်းချင်းဖြည့်လျှော့ပေးသွားရမယ့်အစားထိန်းချုပ်ခွင့်ကိုရနိုင်သမျှယူထားတတ်ကြတာများပါတယ်ဒီတော့လူငယ်တွေအနေနဲ့ဘဝမှာမိသားစုနဲ့အတူ enjoy လုပ်ရမယ့်အစားမိသားစုစီကနေလွတ်မြောက်အောင်ရုန်းကန်နေကြားရလေးရှိပါတယ်ပစံဂုံတိတ်ခါနဲ့ဝါဒနာအတွက်အလုံးလုံးရမယ့်အစားမိဘလက်ကထွက်ပြေးဖို့အလုံးလုံးကြရတယ်ချစ်ချင်းမြတ်တာနဲ့အတွေ့အကြုံအတွက်ရည်စားထားရမယ့်အစားမိဘလက်ကလွတ်ရင်ပြီးရောလင်းယူမရယူကြရတယ်ဒီတော့မိဘနဲ့နေတော့ကိုဘွားကိုမိဘကပိုင်ပြီးအိမ်တောင်ကြတဲ့အခါကိုဘွားကိုအိမ်တောင်ဘက်နဲ့ responsibility တွေကပိုင်သွားပါတယ်တေတာသွားတယ်ကိုပိုင်ဘွားဆိုတာမရလိုက်တဲ့သူတွေအများကြီးပါပဲဖြစ်တင်တာကငယ်စဉ်ကတည်းကကိုဘွားကိုမမှန်ကန်ကန်ဆုံးဖြတ်ချက်ချတတ်အောင်နဲ့ကိုဆုံးဖြတ်ချက်ကိုတာဝန်ယူတတ်အောင်သင်ပေးချတင်တာပါပဲ။ဘန်ကောင်ကြောင့်ဖြစ်သမီးအလိမ်မှာဆန့်ပြုတ်မှုနဲ့အပြုစင်ဝါဒဟာ content ရဲ့ signal ကိုရှုပ်ထွေးစေပါတယ်။အသက်18နှစ်ပြည့်ပြီးတဲ့မိန်းကလေးတယောက်ရဲ့ဒီဇိုင်းရဟာသူမရဲ့ကိုပိုင်ဆုံးဖြတ်ချက်ဖြစ်ကိုဖြစ်တင်တာပါ။ဒီမှာလို့ပတ်ဝန်းကျင်ကပြထန်းသမျှမိသားစုကပြထန်းသမျှဆန်နှုံးတွေရဲ့အလိုကြလိုက်ပြီးဆုံးဖြတ်ချက်ချရမှာမဟုတ်ပါဘူးကိုယ်တိုင်ကဘာကိုအလိုတူသင့်ပြီးဘာကိုအလိုမတူသင့်မှန်တိတိကျကျမသိတဲ့ကလေးမျိုးလေးတွေအဖြစ်မကြည်ပြင်းလာစေဖို့မိဘမှာတာဝန်ရှိပါတယ်ဥပမာဒီနေ့ဖြစ်နေတဲ့အငင်းခုံလို့ပေါ့မိဘကလာသားကလေးရဲ့ private bed ကိုချစ်လို့နန်းနာအပြစ်ဖြစ်လားဆိုတာလိုမျိုးပေါ့မိဘအနေနဲ့ပြဿနာမရှိပေမဲ့ကလေးရဲ့စိတ်ပိုင်းဆိုင်ရာအရာကြည့်ရင်ပြဿနာရှိကောင်းရှိလာနိုင်တာမို့တွေးဆဖို့လိုပါတယ်။ကလေးကသူ့ရဲ့ private bits ကိုလူကြီးတယောက်ကချစ်လို့ဆိုတဲ့ခေါင်းစဉ်အောက်ကနေထိကင်ဆော့ကစားရင် no ပြောရမှာလား okay ပြောရမှာလားရှုပ်ထွေးဝေဝါးစီပါလိမ့်မယ်။ private bit ဟာကလေးရဲ့အပိုင်ဖြစ်ပါတယ်။မိဘတော်မပိုင်ဘူး။အသက်မပြည့်ခင်မှာဘသူကမှထိကင်ဖို့ခွင့်မပြုရဘူးဆိုတဲ့ clear message ကိုပေးထားနိုင်ရင်ပိုအန်တရာယ်မကင်းဘူးလား။ဒီ message ကအသက်ပြည့်လို့သွေးသားဆန္ဒတွေလှုပ်ဆော်လာတဲ့အခါမှာလေကိုယ်ဆုံးဖြတ်ချက်နဲ့ကိုဘသူ့ကိုထိခွင့်ပေးမယ်ဘသူ့ကိုတော့ထိခွင့်မပေးဘူးဆိုတော့တိကျတဲ့အဖြစ်ဟာသူနဲ့အတူတူရှိနေမှာဖြစ်ပါတယ်။ဒါကြောင့်လဲဆိုတော့လုံလောက်တဲ့အချိန်တစ်ခုထိဒီ bug ကိုသူနဲ့အတူတူစောင့်ရှောက်တာဝန်ယူထားခဲ့ပြီးသားမလို့ပါ။မိဘနဲ့ပတ်ဝန်းကျင်ကဝိုင်းဆောင်ကြတာမျိုးတည်းကိုယ်တိုင်စောင့်ရှောက်တာကပိုထိရောက်မယ်မဟုတ်ဘူးလား။အလိုတူခြင်းမတူခြင်းဟာကိုယ်ပိုင်ဆုံးဖြတ်ချက်ဖြစ်ပါတယ်။မမေသဘောတူမဖဖေသဘောတူမဆိုတာလိမ္မာရာချက်တုံးအားတဲ့ဘက်ပို့ရောက်တာကိုမိဘတွေနဲ့လူငယ်တွေကိုတတိထားမိလာစေချင်ပါတယ်ပဝင်ချင်းကိုထက်တွက်စရာမလိုတဲ့ consent ဟာ clear signal ဖြစ်ပြီး misleading ဖြစ်ခြင်းကိုခြောင်ရှားစေနိုင်ပါတယ်နိုင်ငံသားမိန်းကလေးတွေကကိုကချင်းကိုကစနန်းလိုက်တာပါပဲဒီမှာမိုးတာလင်းသွားတဲ့တညလုံးမအိမ်အောင်ပါစက်ကမလွတ်ပါနဲ့တော်ပါတော့ဆိုတာကြည့်ကြီးသွားတယ်ဆိုသလိုပေါ့အလိုတူရင်တော့မိန်းကလေးတယောက်သားမျိုးကလိုတူချင်းဒီမတင့်တော်ဘူးဆိုတော့ပတ်ဝန်းကျင်ဆန်နှုံးတွေချာမှာမရှင်းလင်းတဲ့ signal တွေကြောင့်ယောက်ျားလေးအနေနဲ့လည်းပြဿနာအများကြီးတက်သွားနိုင်တယ်လို့ဆိုရညင်မှာပဲမင်းဘက်ကရဲဖို့လိုတယ်ဆိုတာမျိုးမဟုတ်တန်တရာအရက်တုံမစ်3ကိုလည်းဖန်တီးသွားစေနိုင်တာကအန်တရယ်များတာပါပဲတချို့တာဝန်တွေက18 19မှာစယူရကောင်းမှန်သိတာအန်တရယ်များပါတယ်သုံးလို့ရနေပြီဘလို့ဆောက်ရှောက်ရကောင်းမှမသိသေးလို့ကမကမဖြစ်ကြရတာတည်းဆိုင်ရင်အသုံးမလို့သေးတဲ့အရွယ်ကလေးကဆောက်ရှောက်ကြတဲ့အလေးထားကိုတွင်းပေးထားပြီးသုံးဖို့ ready ဖြစ်ချိန်မှာဘလို့သုံးရမလဲသိပြီးသားဖြစ်နေတာပိုအဆင်ပြေပါလိမ့်မယ်
ကျော်ရရင်မိမရိယာရှုပ်ချွေးပြီးသူတို့စီကလာတဲ့ signal တွေဟာနားလည်ရခဲ့ပါတယ်။ဒီတခါလို့တူပေမဲ့လည်းနောက်တခါလို့တူရှင်မတူပါမယ်။ဒီတခါဒီပုံစံကိုလို့တူပေမဲ့နောက်တခါတူရှင်မတူပါမယ်။အရွယ်ရောက်ပြီးသူတယောက်အနေနဲ့နားလည်ဖို့လိုအပ်တဲ့တခုတည်းသောအထူးအပားဟာ content signal ပဲဖြစ်ပါတယ်။စော့ကြည့်တယ်ဆိုတာရုပ်လျှောတာပစ္စည်းကြီးရပြချမ်းတာတာနာမည်ကျော်ကြတာမဟုတ်ပါဘူး။ content ရဲ့အလုံးလုံးပုံသဘောတရားကိုနားလည်ခြင်းသာဖြစ်ပါတယ်။ရာဇာဝိဇ္ဇယ8 December 2020မတူတာလားနောက်ကြတာလားငါ consent ဆိုတဲ့အသုံးနှုန်းဟာမြန်မာတွေကြားမှာသိရေပန်းမစားပါဘူး